မင်္ဂလာပါဒီနေ့မှာတော့အိမ်မှာအလွယ်တကူကြော်စားလို့ရတဲ့ချက်မောင်ကြော်နီးလေးကိုကြော်ပြပေးမှာပဲဖြစ်ပါတယ်အရင်ဆုံးချက်မောင်ရွက်ကိုရေနဲ့စအနှဲငယ်ထည့်ပြီးနွမ်းတော့အောင်ပြုတ်ထားပေးပါမယ်မြစ်ကိုလည်းအနှဲငယ်ပြုတ်ထားပေးပါမယ်အခုငရုတ်သီးကြောက်ကိုညက်တဲ့အထိထောင်ပေးပါမယ်ကြက်သွန်ပြူထပ်ထည့်ပြီးထောင်ပါမယ်ကျက်တနီထပ်ထည့်ပြီးထောင်းပါမယ်စီပူလာတဲ့အခါနနွမ်းမုံရောထောင်းထားတဲ့ငရုတ်သီးအနှစ်တို့ကိုစီတက်ပေးပါမယ်စီပြန်လာပြီဆိုရင်အရေးပြောထားတဲ့ငပိနံပြားရည်ပဇွန်ကြောင်းမုံတို့ထည့်ပြီးမှုေပေးပါမယ်အခုပြုတ်ထားတဲ့ချမောင်ရွက်ကိုထည့်ပြီးနှံ့ဆက်သွားအောင်မွေးပေးပါမယ်ပြုတ်ထားတဲ့မြစ်ကိုထည့်ပြီးသမအောင်မွေးပေးပါမယ်ရတာညှိဖို့အတွက်အချို့မုံသို့မဟုတ်ရတာမုံထည့်လဲရပါတယ်ပေါ့အငန်းအတွက်စားထည့်ပြီးတော့စီပြန်လာတဲ့အထိတည်ပေးပါမယ်နောက်ဆုံးမှာငရုတ်သီးစိမ်းလေးညှက်ထည့်လိုက်ရင်တော့ချင်းပြုံးပြုံးရတာနဲ့ထမင်းငိမ့်စေတဲ့ချက်မောင်ကျော်အဆင်သင့်ဖြစ်ပါပြီ